ဒါတော့ဒီထိုင်ဝမ်နိုင်ငံရဲ့မနက်စာစိုင်နေပေါ့သူကမနက်အစောကြီးဆိုဖွင့်နေပြလို့ရှိရင်ဟိုဟာနေကင်းပိုင်းလောက်ဆိုရင်ပိတ်ပြီးတနင်္ဂနွေ7နိုင်တနင်္ဂနွေဆိုမိတ်ပြီဒါကသူ့ရဲ့မုတ်မုတ်လေးပေါ့မနက်ပိုင်းရရလေးပေါ့ဒါကြောင့်တော့လမ်းမိုက်ပြီးမှရှိရောဒီလိုဝင်ပါဆယ်လေးဝယ်သွားတာများတယ်ဒါဆိုဒါကထိုင်ဝမ်ကျက်ဥကျောင်းစီမှာဆိုဘဲဥရောင်လေးဒါကျက်ဥကျော်ရမုတ်လေးညာကြတော့ခေါက်ဆွဲသူတို့ကခေါက်ဆွဲကြော်ဆိုလို့ရှိရင်ဒီလိုရိုးရိုးပဲသိရသိမပေါ့ဒါပေါ့မို့ဒါဒီမှာပေါ့မို့လေးဆန်ဒွိတ်ရှိပေါ့ဆန်ဒွိတ်အသားညက်ရှိရိုးရင်ရှိရဲဒီကတိုးစ်ဒီလိုမျိုးဒီလိုမျိုးဆိုင်လေးပြီးတော့ဒီမှာအေးပလင်းလေးရှိတယ်ဒါပေါ့ပေါ့စီမျိုးစုံရှိတယ်ပေါ့စီမှာအသားနဲ့အရာသာအမျိုးစုံရှိတယ်ကျွန်တော်ဝသားကောင်ကျွန်တော်လိုမျိုးလည်းရှိတယ်ပေါ့စီရှိတယ်ဆိုင်ရဒီလိုလေးများသောဖြင့်ဒီဆိုင်ကသူတို့ပါဆယ်ဝယ်ကြအများပါဆယ်ဝယ်ပြီးသူတို့7-11တို့ဖမ်းမလို့မှထိုင်စားကြအများပေါ့ကျွန်တော်ဟင်းညိုရှိတယ်ဒီမှာဟင်းညိုရှိတယ်ပြီးရင်ဒါအဲ့တော့သူချက်တဲ့နေရာလေးပေါ့ဒါတော့ဒီထိုင်ဝမ်ရဲ့မနက်စာစိုက်ပုံစံမျိုးပုံစံကကားစီးရောက်လာပြီသူလာဝဲတော့ပေါ့ဒီမှာတော့ဒီမနက်ပိုင်းဆိုလို့ရှိရင်ကားလေးရက်ပြီးတော့လာဝဲကြတော့ဝဲသွားပြီးတန်းစားကြအမနက်ပိုင်းအလုံးသွားမဲ့လူတွေအဲ့လိုမျိုးမနက်အခုကမနက်4နာရီပဲရှိသေးတယ်ဆိုရွေးခွဲ့အောင်ဒီဆိုင်နဲ့တော့လမ်းမတွေမှာဆိုတော့အစင်ပူစီရပေါ့ဝယ်လို့တောင်းတယ。โอเคပါအဆုံးနေ့ကြည့်ရှုပြီးတော့ကျေးဇူးတင်ပါတယ်